ဟယ်လိုမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာတော့ data feta saw a to z smallest to largest saw z to a largest to smallest fizzy pan အဲ့ဒီအခုကျွန်တော်ပေါ်ပြပေးမယ့်အချက်လေးချက်ကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်ပထမကျွန်တော်ရှင်းပြပေးမယ့်ဟာ data feta အကြောင်းပဲဖြစ်ပါတယ်ကျွန်တော်ပထမဆုံး excel file လေးကိုဖိပါပြီအဲ့ဒီ excel file မှာကျွန်တော်area အကုန်လုံးကျွန်တော် select တဲ့အပေါ်ခေါင်းစဉ်မှာပါပြီးတော့အခု area ကိုကျွန်တော် select မှတ်လိုက်ပါပြီကျွန်တော် select မှတ်တဲ့ area ထဲမှာ filter ဆိုရက် data အောက်မှာ data အောက်မှာ filter လေးကိုကျွန်တော်နှိမ့်လိုက်ပါပြီ filter လေးနှိမ့်လိုက်ခြင်းမှာဒီမျှကောင်းလေးလေးပေါ်လာမှာဖြစ်ပါတယ်အဒီထဲမှာကျွန်တော်ကပထမဆုံးကျွန်တော်စီချင်တဲ့ဒီမှာဒီလေးကိုကျွန်တော်ရွေးလိုက်မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်က select all လေးကိုမှတ်ချက်ဖြုတ်ပြီးတော့ကျွန်တော်ရဲ့ log body ပဲရွေးလိုက်မှာဖြစ်ပါတယ် okay ပြေးလိုက်မယ်ဆိုရင်ဒီမှာကျွန်တော်ရဲ့ audio ကိုဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီကျွန်တော်ရဲ့ log ထမမှာကျွန်တော်လိုချင်တဲ့ဒီအပေါင်းလက္ခဏာလေးကိုနှိမ့်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ log ထမရှိတဲ့ yes cell လေးကိုထိုင်မြင်ရမှာဖြစ်ပါတယ်အဒီမှာကျွန်တော်မလိုချင်တဲ့ yes cell လေးကိုအခုလုံး select off ဖြုတ်ပြီးတော့ကျွန်တော်ပါဝင်လို့ချင်တဲ့ yes cell လေးကိုသာရင်ရွေးကောင်းမှာဖြစ်ပါတယ်3 5 0 9 7 7 5 7 9 7ကျွန်တော် yes မှာ marginal တွေကိုပဲကျွန်တော်ရွေးကောင်းမှာဖြစ်ပါတယ်ဒီပါ ఓ ကာရာပြည့်ရဲ့ကျွန်တော် okay လို့ရွေးလိုက်ပါပြီကျွန်တော်3ကျွန်တော်ရွေးထားတဲ့3 5 0 9 7 23 35 39ဆိုတဲ့ yes ွဲလေးနဲ့ display ပြတာကိုမြင်ရမှာဖြစ်ပါတယ်ကျန်တဲ့ row တွေကအခုလို hide နေတာကိုမြင်ရမှာဖြစ်ပါတယ်3ဒီမှာကျွန်တော်ရွေးထားတဲ့ yes ွဲလေးကိုဖော်ပြပြီးတော့ကျန်တဲ့ row တွေက hide ပြလိုက်တာဖြစ်ပါတယ်ဒီကျွန်တော် filter လုပ်ထားတဲ့ column မှာဆိုရှင် grid ချောင်းမြောက်ကောင်းလေးကိုမြင်ရမှာဖြစ်ပါတယ်အဲဒီမှာကျွန်တော်ကထပ်ရွေးချင်တယ်ဆိုရှင်ကျွန်တော်ဇန်နဝါရီလဆိုတဲ့ဟာကိုကျွန်တော်အဒီတော့မှာကျွန်တော် Sunday Monday Tuesday Wednesday Thursday တို့အဒီ yes ဆက်ထားမှာကျွန်တော်လုပ်ချင်တဲ့ yes လို့စာရေးပါမှာဖြစ်ပါတယ် slot off ဖြုတ်ပြီးတော့ကျွန်တော် first day monday thursdayTuesday Wednesday ဆိုတော့ကျွန်တော်စနေနေ့ကနေ Sunday Saturday ချခဲ့ပြီးတော့ကျန်တဲ့ရက်စလို့ကျွန်တော်ရေးပြီးတော့မှတ်ချက်ထည့်ပြီး okay ပေးလိုက်မှာဆိုရှင်ကျွန်တော်ရေးထားတဲ့ရက်စလေးကိုလို့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အခုကျွန်တော်လုပ်လိုက်တာကဒါ filter လုပ်တတ်တာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီလိုမျိုးအဲ့ဒါလေးအကုန်လုံး copy ကူးပြီးတော့ဒါလေးကို right click ကျွန်တော် copy ကူးလိုက်မှာဖြစ်ပါတယ်အဲ့ဒီမျိုး master လုပ်ထားတဲ့so ဒီ filter လုပ်ထားတဲ့ cell ထဲမှာ master ပါနေတဲ့ copy ကူးလို့မရပါဘူးအဲ့ဒါပါပြလဲဆိုရင်ဒီကောင်လေးတွေက master လုပ်ထားတဲ့ area မလို့ဖြစ်ပါတယ်ဒီ area တွေက master လုပ်လို့ကျွန်တော်က filter လုပ်လို့မရဘူးဖြစ်နေပါတယ်အဲ့တော့ဒီ filter ဒီ area ကိုကျွန်တော်တို့ကမပါပဲနဲ့ကျွန်တော်ဒီ cell မှာထားတဲ့ area ကိုလေးသာလင်ဒီ copy ကူရတခြား file ထဲမှာကျွန်တော်သိစီပြပါမယ်ဒါလေးကိုကျွန်တော်အလုံး copy ကူလိုက်ပါပြီ copy ကူပြီးတော့ဒီ area ကျွန်တော် select ပေးထားတဲ့ဒီအရာအဝါရောင်လေးချိန်ထားတဲ့ set area ကို copy ကူပြီးတော့ကျွန်တော်ရှိတဲ့တကူတို့ပြီးတော့အဒီရှိရှိတဲ့တကူမှာကျွန်တော် right click နေပြီးတော့ paste ဆိုတာနှိမ့်လိုက်ပါမှဖြစ်ပါတယ်ဒီ paste တင်ခဲ့တာလေးပါအဲ့တော့ကျွန်တော် filter လုပ်ထားတဲ့ data လေးကိုမြင်ရမှာဖြစ်ပါတယ်။ sheet 1မှာ copy ကူးထားတဲ့ဟာ sheet 2ထဲမှာ paste လုပ်ပြီးတော့သိစီလိုက်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်က data ထဲက select all ကိုပြန်အဒီမှတ်ချက်လေးကတော့ချောင်ပုံလေးကိုနှိပ်ပြီးတော့ select all ပြန်ပေးလဲဆိုရှင်အမှတ်ချက်လေးကိုလို့ထည့်ထားပြန်ပြီးတော့ထည့်ပေးထားတော့မြင်ရမှာဖြစ်ပါတယ်။ဒီအမှာပေါင်းလက္ခဏာလေးဆိုတဲ့ဟာအဲနောက်ထပ်ထရှိသေးထပ်ပြီးတော့ဒီသူရအောင်မှာသိစီထပ်ပြီးတော့ရှိနေတော့ကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါပြီးကျွန်တော် select all မှာကြည့်တပြီးတော့ okay ပြလိုက်မယ်ဆိုရှင်အခုလို့ငကမူလာတိုင်း filter hide နေတဲ့ column လေးအခုလို့ဖော်ပြပေးထားတော့ကိုမြင်ရမှာဖြစ်ပါတယ်
ရင်ကျွန်တော်ကီးဘုတ်မှာ ESC ကီးလေးကိုနှိမ့်လိုက်ပါပြီဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ရေးထားတဲ့အားလေးအကုန်လုံး color ချဲ့ပြီးတော့ဖော်ပြပေးထားတာကိုမြင်ရမှာဖြစ်ပါတယ်။ပြန်ဒီမှာကျွန်တော်ဆက်လက်မှာတဲ့ကတော့ခြုံလေးအကုန်လုံးဖြုတ်လိုက်မှာဖြစ်ပါတယ် clear filter ပြန်မြန်ဒီမှာဆက်လက်အောင်ဖန်ချစ်ထည့်ပြီးတော့ကျွန်တော် okay ပြန်လိုက်မှာဆိုရှင် filter လောက်တာလည်းအကုန်လုံးပြောင်းသွားမှာဖြစ်ပါတယ်အခုကျွန်တော်ဒီ January February မှာ April ဆိုတော့ကတော့ခြုံလေးနေပြီးတော့ကျွန်တော်ဆက်လက်အောင်ပြန်ပြီးတော့ကျွန်တော်က January လတလအိုလီတန်လေးကျွန်တော်ရွေးချယ်လိုက်မှာဖြစ်ပါတယ် January ပြောဆိုရှင် okay ပြည်လဲမှာဆိုရှင်အခုကျွန်တော် slide မှာနားလဲကျွန်တော်ရေလောက်အိုလေးသာဖော်ပြပေးထားကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါကိုကတော့ချောင်းပြန်ဖြုတ်လိုက်မယ် slide off ပေးပြီးတော့ okay ပြည်လဲမှာဆိုရှင်ငကမူလာတိုင်းဖော်ပြပေးထားကိုမြင်ရမှာဖြစ်ပါတယ်အခုကျွန်တော်ပရမောက်ဆိုလို့ပြတဲ့ဟာ data တဲ့ filter ကြောင့်ပဲဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒါလေးကိုကျွန်တော် color ပြန်ဖြုတ်လိုက်မှာဖြစ်ပါတယ် no no filterအဲ့တော့ကျွန်တော်ရှင်းပြပေးမယ်ဟာ sort a to z smallest to largest တို့မဟုတ် sort z to a largest to smallest အဲ့ဒီနှစ်နဲ့သုံးတဲ့ကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဆီချင်တဲ့ row တွေဒီအုပ်စုတစ်ခုကိုကျွန်တော်ဆက်လက်မှတ်လိုက်ပါပြီအဲ့ဒီမှာကျွန်တော်ဒီကောင်လေးကိုကျွန်တော်အန်ဒီယောင် color ပေးလိုက်မှာဖြစ်ပါတယ်ပိုးလေးလည်းပေးလိုက်မှာဖြစ်ပါတယ်အခုကျွန်တော်ဆက်လက်မှာတဲ့ area sorry ပါဒီကောင်လေးကျွန်တော်ဆက်လက်မှာပြီးတော့ color ရယ်ပိုးလေးရယ်ပြီးဒီပိုးလေးဆက်လက်မှာပြီးတော့ကျွန်တော်အပြန်လာရယ်ပိုးလေးရယ်အခုဒီကောင်လေးကျွန်တော်ဆက်လက်မှာပြီးတော့စင်ရလေးရပိုလေးရဒါဆိုရှင်အဲ့တော့အခုကျွန်တော်ဒီဆလမန်နာတဲ့ January February လောက်ဆိုတဲ့အက်ဒါလေးကိုအခုကျွန်တော်ဒီ column လေးကိုကျွန်တော် sorting စီပြပါမယ် sorting စီပြမှာအခု smallest to largest largest to smallestဒီကောင်လာရောင်ချေထားတဲ့အဝါရောင်ကောင်လာလေးကိုကျွန်တော်အဲ့ဒါဆိုရင်ကျွန်တော်ဒီမြောက်ကောင်လေးနေပြီးတော့ short ဒီကောင်လေးတွေက app January February March April May June July August September October November December ဆိုတဲ့ဒီကောင်လာလေးကိုကျွန်တော် sorting စီပြပါမယ် A to Z short A to Z နေလိုက်ပါပြီဒီမှာ to do this or the master needs to be same silent မပြောလို့ရဆိုရှင် sorted စီလို့မရပါဘူးဒီမှာ master ပါနေလို့ပါဒီ column ထဲမှာမိမိ filter area ပေးတဲ့ area ထဲမှာ master ပါနေလို့ sorted စီလို့မရပါဘူးဒီမှာ all master needs to be the same silent အဲ့ဒီတော့ကျွန်တော်ဒီ column လေးကိုဖြတ်ပြလိုက်မှာဖြစ်ပါတယ်ဒီ column လေးတကူလို့ select မှာပြီးတော့ right click နေပါမယ်ဒီ column ဆိုရင် delete ပေးလိုက်မယ်ဆိုရင် o ဆိုတဲ့ column လေးရပြသွားပါပြီအဲ့ဒီတော့ mark and center ဆိုတဲ့ cell လေးတွေမပါတော့ပါဘူးအဲ့တော့ဆိုရင်ကျွန်တော် sorting ပြန်စီပြပါမယ်ဒီကနေပြီးတော့ a to z နေလိုက်မယ်ဆိုရင် a d f f gA, D, F, J, M, N, O, P ဆိုတဲ့ဟိုသူကသူ automatically sorting အဖေး sorting စီသွားတော့မြင်ရမှာဖြစ်ပါတယ်ဒီ row လေးကသူ့ row တိုင်းမှာပြောင်းလဲပါဘူး sorting area ပဲပြောင်းလဲသွားတာဖြစ်ပါတယ်ဒီ row လေး automatic သူ့ row ဖြစ်ပြောင်းလဲပါဘူးဒီ tempo လေး auto မပြောင်းလဲသွားပါဘူးသူ့ row တိုင်းပဲ tempo ပြောင်းလဲသွားတာပဲဖြစ်တာလေနောက်တစ်ခုကျွန်တော်ပြောမယ့်ဟာset to a ဒီလိုပါပဲအဲဒီမှာကျွန်တော် date ကိုစီပါမယ်ဒီ sorry date မဟုတ်ပါဘူးကျွန်တော်ဒီ row လေးကိုကျွန်တော်ဒီ column လေးကိုစီပြပါမယ်ဖြစ်ပါတယ်အငယ်ရနေငယ် smallest to largest ဆိုတဲ့အဲ့ဒါလေးကိုကျွန်တော်စီပြပါမယ် sort smallest to largest and smallest to largest smallest to largest စီသွားတာကိုမြင်ရမှာဖြစ်ပါတယ် and largest to smallest
စမောလာတူလာဂျက်စ်တူစမောလာကြီးဆုံးမှာငယ်ဆိုတန်ဖိုတီကိုဒီပေါ်လာတကူလို့စီသွားတော့မြင်ရမှာဖြစ်ပါတယ်ဒါကျွန်တော်နောက်ထပ် column တစ်ခုထပ်စီပြောင်းပါမယ်ကျွန်တော်စီပြောင်းမယ်ဟာဒီအရှိဆုံး daily ကိုစီပြောင်းมาဖြစ်ပါတယ်ကျွန်တော်ဒီ daily ကို oldest to newest အမ oldest to newest ဆိုတော့ဒီမှာ old day မှ new day ကို old day to new days old day မှ new day ကိုစီသွားတာကိုမြင်ရမှာဖြစ်ပါတယ်new day to old days and g ဆိုမှာငယ်ဆို ATOs auto စီးသွားတာကိုမြင်ရမှာဖြစ်ပါတယ်ဒီ column ကိုကျွန်တော် Monday Tuesday Wednesday Thursday ဒီရက်ရက်ဆွဲလေးကိုကျွန်တော် sorting ထပ်စီပြောင်းมาဖြစ်ပါတယ်A2 cell လေးကျွန်တော်စီခဲ့ပါပြီ။ဒါဆိုလို့ရှိရင် FM Friday Monday Saturday အရှိဆုံးလို့ A2 cell စီသွားတော့မြင်ရမှာဖြစ်ပါတယ်။ Thursday Wednesday ဒီမှာ row tempo လေးရမပြောက်အကူ row ရဲ့ tempo for tempo လေးတွေကမပြောင်းလဲတာကိုသူတို့တိုင်းရှင်းနေပြီးတော့အပြောင်းလဲတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ထပ်ပြောချင်တာကတော့ဖီစီပန်ကြောင်းဝဲဖြစ်ပါတယ်ဒီဖီစီပန်လေးကိုကျွန်တော်ဒီဖီစီပန်လေးကြောင်းဝဲကျွန်တော်ပြောပြမှာပြပြသွားမှာဖြစ်ပါတယ်အဲ့ဆိုကျွန်တော်တကူပြပြမယ်ဟာ PC ဘန်ကြောင့်ပဲဖြစ်ပါတယ်ကျွန်တော်ပထမဆုံးဒီဟိုတကူဒီအပေါ်မှာရှိတဲ့ဒီ role လေးကိုကျွန်တော်ကဒီ role လေးကိုကျွန်တော်ကဒီ role လေးကိုကျွန်တော်ကneuro physical လို့ပြောမှာဖြစ်ပါတယ်ဒီ neuro ကြံချင်တဲ့အတွက်ကျွန်တော်ကဒီ A3 ဆိုတဲ့ cell တက်ကိုကျွန်တော်ယခုကောက်လာရအောင်အဝါရောင်ဒီအဝါရောင်ဖြီးထားတဲ့ cell ခွဲလေးကိုမောင်းလင်းနဲ့တစ်ချက်ကလေးရမှာဖြစ်ပါတယ်အဲပြီးသွားဆိုရှင် view တဲ့က physical လေးကိုနှိပ်ပြီးတော့ physical ကိုရွေးလိုက်တဲ့အချိန်မှာကျွန်တော်တို့ကဒီ physical ရွေးပြီးပြီဖီစီကန်ရွေးလိုက်တဲ့အချိန်မှာဒီ vertical scope ဘောက်လေးကိုအပေါ်အောင်ဆက်တင်လိုက်တဲ့အချိန်မှာအပေါ်အောင်များလေးကမိမိခြံချင်တဲ့ column 1နဲ့2နဲ့ကြံခဲ့ပြီးတော့ကြံတဲ့ view မျိုးတွေကပြောင်းလဲနေတာကိုမြင်ရမှာဖြစ်ပါတယ်အဲဒီဖီစီဘန်လုပ်တဲ့အပြန်ဖြုတ်ချင်တဲ့ဆိုရှင် view တဲ့ကဖီစီဘန်နေပြီးတော့အဖီစီဘန်ကိုပြန်နေရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဖီစီဘန်လေးကပြောင်းသွားပြီဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီ column လေးဆက်လက်မှန်းထားတဲ့ဒါကကျွန်တော်ဆက်လက်မှားရတဲ့ဒီ column လေးကိုကြံချင်ရတဲ့ physical ကိုထပ်ပြီးတော့ကျွန်တော်တို့ပြောင်းมาဖြစ်ပါတယ်အဲ့ဒီအခုကြံချင်တဲ့ A column ကိုခြံချင်ရတဲ့ကျွန်တော်က DB1 မှာဒီအဝါရောင်ခြေထားတဲ့ဒီအဝါရောင်ခြေထားတဲ့ B1 cell အတွက်လေးကိုဆက်လက်မှားရမှာဖြစ်ပါတယ်DB1 ဆိုတဲ့ဒီအဆက်တက်လေးကိုကျွန်တော်ဆက်လက်မှားလိုက်ပါဖြစ်ပါတယ်အဒီ B1 ဆက်လက်မှားပြီးတော့ view တဲ့က physical လေးကိုကျွန်တော် physical ဘန်ကို physical လေးကိုကျွန်တော်နှိပ်လိုက်ပါပြီ
ဒါဆိုရင်ကျွန်တော်ကဒီ row တွေကိုအဲ့ဒီ column တစ်ခုချန်ခဲ့ပြီးတော့ကျန်တဲ့ column လေးတွေကရွေးသွားနေတာကိုရွေးပြီးတော့ပေါ်ပြပေးနေတာကိုမြင်ရမှာဖြစ်ပါတယ်။အဲ့တော့ပြန်ပြုတ်ခြင်းလည်းဆိုရင် fc ပန်နေပြီးတော့ fc ပန်ကိုပြန်နေရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော် fc ပန်ကိုပြန်ဖြုတ်လိုက်ပြီးဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်ဒီ row နဲ့ဒီ column နှစ်ခုကိုအခုကျွန်တော်ဆက်လက်မှန်းတာတဲ့အခုကျွန်တော်ဆက်လက်မှန်းတာတဲ့အပေါ်က row နဲ့ခုရဲ့ဒီ column တစ်ခုရဲ့အကျန်ချင်တဲ့အတွက်ကျွန်တော် physics ban ထားပြီးတော့လုပ်ပြမှာဖြစ်ပါတယ်ဒီ cell တွေလေးကိုဆက်လက်မှန်းပြီးကျွန်တော်အဝါရောင်ချင်း fill လုပ်ထားတဲ့ cell တွေလေးကို model နဲ့တစ်ချက် click ထားရမှာဖြစ်ပါတယ်အဲ့ဒီ cell တွေက p3 cell တွေပဲဖြစ်ပါတယ်ပြီးသွားဆိုရှင် view အောင်မှာ fc ဘန်နေပြီးတော့ fc ဘန်ကိုကျွန်တော်တို့ရွေးလိုက်မှာဖြစ်ပါတယ်အဲ့တော့ဆိုရှင်ဒီမှာအပေါ်က row နဲ့ row ချန်ခဲ့ပြီးတော့ကျွန်တော်တို့က crossing နဲ့လေးဆွဲရတဲ့ချိန်မှာ for a column တကူချန်ခဲ့ပြီးကျန်တဲ့ column လေးရရွေးသွားတော့ကိုမြင်ရတာဖြစ်ပါတယ်ပြီးလို့ဆိုရှင် vertical scope လေးဆွဲတဲ့ချိန်မှာအပေါ်က vertical scope လေးချန်ပြီးတော့ကျန်တဲ့အပေါ်မှာ1နဲ့2ရဲ့1နဲ့2နဲ့ row တွေကိုကြံပြီးတော့ကြံတဲ့ row တွေကပြောင်းလဲသွားတာကိုမြင်ရမှာဖြစ်ပါတယ်ပြန်ဖြုတ်ခြင်းလည်းဆိုရင် fc ဘန်တွေရော fc ဘန်ကိုပြန်နှဲရမှာဖြစ်ပါတယ်ဒါဆိုရင် fc ဘန်တွေကပြုတ်သွားပြီဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အခုကျွန်တော်ရှင်းပြမယ့်သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်